This so dia. Apakapo. Like not yet the one met Chetty. No. Loga yi gua. Magone, say idea, ya nida. Ajamu. Throw counsura. This so dia. This so sa. Diniama. Sagabioreakama was see this alocore, mana uda bioame, dida biore, this so dia. Di mana biovusa, let me tell my share, cooker. No, Buddha about laying amateurs allo. Then a piece of lady barney dead. Didi jaja, mangana mahogany, piece of lady nebioda. အဲ့တော့ဝစီသစ္စာဆိုရယ်စကားပြောရင်မန္တဝဲပြောအောင်မယ်ဆိုတာဒီချက်ကဘလို့အရေးကြီးလို့ဆိုကြီးတာကိုချင်းတရားနဲ့ပတ်သက်လာလို့ရှိရင်အလုံးရေးကြီးတဲ့ချက်ဖြစ်တယ်ဒါကြောင့်စုတိတကစောရကစာပေကျမ်းကမှာ၃နဲ့စုတိတကဆိုတာတရားခံ စောရကစတရလူ။ငါးရီပိုင်းမှာလည်းပဲဒါရှိတယ်။စောရကစုတိတက။တရလူတရခံ။အမှုကိစ္စရင်ဆိုင်ကြပြီဆိုလို့ရှိရင်တရလူကလည်းမနာပြောဖို့သိလို့တယ်။တရခံကလည်းမနာထွက်စု။မနာပြောဖို့သိလို့တယ်။အဲ့ဒါအသိအရေးကြီးတဲ့ချက်ဖြစ်တယ်ပေါ့နော်။မမမကန်လောက်တာတရား တော့ကကြည့်ပါများတယ်ဒါကြောင့်ဝစီသစ္စာဆိုတဲ့ဒီစကားဟာဘလောက်တမ်းမိုးရှိတယ်လဲဆိုရင်ရှေးကမနဲ့စကားဝစီသစ္စာတီမြဲနေတဲ့အခါမှာဆိုရင်နွယ်မြက်တစ်ပင်ဆေးဘက်ဝင်တယ်သစ္စာဆိုးရတဲ့တွေပဲဒီလူတွေအသုံးပြုနေတဲ့ဒီ တပင်နေဟာပဲပရိစင်လို့ပြောတဲ့ပြောပေါ့ဝစီသစ္စာတီးနေတဲ့အချိန်မှာဘယ်ဟာပဲဖြစ်ဖြစ်ဆေးဖြစ်တယ်ဝစီသစ္စာပြည့်ရွံ့လာလို့ရှိရင်အကုန်လုံးဟာအစွမ်းတတိတွေရောပါသွားတယ်ရှေးတုန်းကသစ္စာဆိုးပြီးတော့အကောင်းပရိဖြစ်သွားတာလေအများကြီးရှိတယ်လေသစ္စာဆိုးလိုက်တာနဲ့ဆယ်တို့ခါတွေကလွတ်တယ် သစ္စာဆိုလိုက်တာနဲ့ခက်ခဲတွေကလွတ်မြောက်တယ်သစ္စာစကားဟာလွန်ဆွန့်တဲ့တာဖြစ်သွားကြောင်းမြတ်စွာဘုရားဟောတဲ့ပရိတ်တရားတော်တွေထဲမှာပရိတ္တလို့ဆိုတဲ့အကာအကွယ်ဖြစ်ဘုရားဟောတာအဓိကအချက်နှစ်ချက်ကပါတော့ဆိုမေတ္တာနဲ့သစ္စာမေတ္တာနဲ့သစ္စာနဲ့အနည်းကိုကာကွယ်နိုင်တယ်ဆိုပြောတာအဲ့ဒီမေတ္တာဆိုတာထားတော့ မေတ္တာဆိုတာဆွမ်းထက်တယ်ဆိုဒီမှန်တာပြောတာလေးနဲ့တလို့ဆွမ်းထက်လားအဲ့ဒါကိုဆွမ်းထက်တာသစ္စာဆိုတာအမှန်တမ်းဆွမ်းထက်လို့ရှေရဏပရိဝေဒာလီပြီးမှကကြည်သုံးမှကကြည်သုံးမှဆိုတာဒီကဆုရတဲ့အိဗေက ဖြစ်ပေါ်နေတဲ့အချိန်ပိုင်းတို့လို့ဆိုလို့ရနော်တိဗေတခြားတိဗေပြောတာမဟုတ်ဘူးကပ္ပါဆိုတာဖြစ်ပေါ်နေတဲ့အချိန်ဝါပြိမာကိုပြီးယောဂကုဆက်ပြတ်နှတ်နေတဲ့အချိန်ဒါရောခန္တရကလို့ခေါ်တာပဲကပ္ပါမတမပြောင်းမချင်းရောခန္တရကလို့ခေါ်တယ်ကပ္ပါအနှံ့ကုဆက်ပြတ်ပွားနေတာအဲ့ဒါအဲ့ဒီအချိန်ပိုင်းကိုပြောတာ 1919ခုနှစ်ကနေစပြီးတော့ခုချိန်တည်းအောင်ဒါယောဂရှိနေတုန်းဖြစ်သည့်အတွက်ကြောင့်ဒါကိုရောဂတရကဆိုးတာနဲ့မဆိုးတာတော့နည်းနည်းကွာသွားတယ်ဒါကိုရောဂတရလို့ခေါ်တယ်ဒုတိယကမ္ဘာစစ်ကြီးတုန်းကဆစ်ဖြစ်နေတယ်1920ခုနှစ်မှာဒုတိယကမ္ဘာစစ်ဖြစ်တယ်အဲ့ဒီကနေပြီးတော့45လောက်ထိအောင်စစ်ပွဲတွေမပြီးသေးဘူးဆိုလို့ရှိရင်
era tathandara kap pene nicha re sura era o byo ra kat sura adeve tacha o byo ra mho kappa sura pai cha takhu byo ra no era ari pai cha takhu ma di anye joun la de ka ma vedali pi ma tu ga ba ga sa ro so mho khaw da sa mho khaw lai de ka ja ra site ပြောတာတွေမအောင်မြင်တော့ဘူးကောင်းစပါပဲနေရရိုးတယ်မဲ့ရှိပြီအတိမထွက်တော့အဲ့ဒါဟုတ်ဘုန်းကြီးတို့လက်ထက်မှာကြားလိုက်တာဆိုရင်အီသီယိုပီးယားမှာဖြစ်တဲ့ကံမျိုးပေါ့เนาะအဲ့တော့ခုခေတ်ကတော့တည်ယူပို့ဆောင်ရေးတွေတနိုင်ငံတနိုင်ငံပို့ဆောင်မှုတွေကလက်မျက်နှာဖြစ်သည့်အတွက်ကြောင့်ရှေးကတော့မဆိုးဘူးလို့ပြောနိုင်တယ်ထောက်ပံ့ကူညီမှုတွေလင်းမြန်ကုန်တယ်။ဟိုရှိတော့ကတော့တနေ့ရက်နဲ့တနေ့ရက်သွားဖို့ဆိုတာလွန်ခဲ့တာလေ။ဘာမှပြည့်တဲ့မှာတော့မှာပဲ။တနေ့ရက်တနေ့ရက်သွားဖို့ဆိုတာလွန်ခဲ့တယ်။အဲ့တော့ဝေသလီပြည်မှာကကြီးဆိုင်နေတဲ့အချိန်မှာတခြားမျိုးတွေရတယ်ကဒီလာကူဖို့ဆိုတာတွက်ခက်တာ။ကူဖို့ဆိုတာတွက်ခက်တယ်။နေရာကွက်ပြီးတော့မိုးခေါင်။အဲ့တော့မိုးခေါင်စီအတွက်ကြောင့်အစာအိစာရှာပါအင်္ဂဘိပြဒနာဆိုင်အဲ့ဒါကိုဒုဗိခန္တရာကလို့ခေါ်တယ်ဒုဗိခာဆိုတာဗိခာဆိုတာအစာအာဟာရဒုဆိုတာမပြည့်စုံတာအစာအစာမပြည့်စုံတဲ့အန္တရကပ္ပကြားရမှာဖြစ်ပေါ်လာတဲ့အချိန်ပိုင်းတစ်ခုလို့ပြောတာနော်အဲ့တော့စကလုံးကသူ့ဟာနဲ့သူအတိတ်ပဲရှိတယ်ဒုဗိခာအန္တရာကပ္ပအဲ့ဒါကိုပေါင်းခေါ်လိုက်တော့ဒုဗိခန္တရာကတ်အင်္ဂပိဆိုင်တယ်လို့ပြောတာအဲ့ဒါအတိုင်းတစ်ခုဧသလိပြီမှအဲ့လိုဖြစ်တယ်အဲ့ဒါကိုအကြောင်းပြုပြီးတော့တစ်ခုဖြစ်ရင်နောက်တစ်ခုကနှီးနွယ်လာတတ်တယ်ဒုဗိခန္တရာကဖြစ်တဲ့အခါဘာဖြစ်လာတော့ဆိုလူတွေသေးကြကြေကြအစငတ်ပြီးတော့တရားနေပြီးတော့ယောဂတွေဖြစ်လာပြန်ဗမာပြည်မှာလေနာခေပုံတိုင်းတိုက်တွန်းကယောဂတွေဖြစ်တာပဲလေသူတို့ဒေသမှာတခုဖြစ်လာလို့ရှိရင်နောက်ဆက်တွဲရတော့ယောဂဆိုပါလာတယ်အဲ့ဒီလိုလေယောဂတရကတ်တွေဖြစ်လာတယ်လူတွေကပိုးသေးလာအဲ့တော့ငတ်လို့သေးတာရဲ့ယောဂဖြစ်လို့သေးတာအဲ့လိုသိဆုံးမှုများတဲ့အခါမှာမိစ္ဆာနတ်တွေမကောင်းဆိုးဝါးတွေကလူရလူတိတာလူတွေအတိုင်းဝိုင်းနဲ့ရောက်လာပြီးတော့နစ်ဆက်မှုတွေမမြင်ရတဲ့အတိုင်းတာတခုနစ်ဆက်မှုတွေပေါ်လာအဲ့ဒါကအမနုဿန္တရာကလို့ခေါ်တယ်လူမဟုတ်သူတဲ့လူတရေတွေရဲ့လက်ချက်နဲ့လူတွေကပိုသေးလာတယ်အဲ့တော့ဝိသလိပြီးမှကကြည်သုံးမဆာရတော့ပြောတာအဲ့တော့ကလည်းမြတ်စွာဘုရားဘာနဲ့ကဝယ်ပေးတာတော့ဆိုအခုပြောတဲ့ဝစီသစ္စာပဲဝစီသစ္စာဆိုပြီးတော့ရှရဏသုတ်ကိုဟောတာကြည့်တယ်မြတ်စွာဘုရားသစ္စာစကားနဲ့ပဲဒီအကဝယ်လုပ်တာပဲအခုဆိုတဲ့သစ္စာတရားမှန်ကန်မှုတော့လို့ဒါကြောင့်မို့ယသဗျာပါနဲ့ဆုခိုင်းတာတော့ဆိုရှံကိစီဝိတံဣရဝဟူရဝတက်ကိတုဝရရတနာပဏိတာဒါနောတမအဋ္ဌိတသဂတိနာအဲ့ဒါသစ္စာစကားပဲဆိုလိုက်တာဘာပြောတာတော့ဆိုဒီလောကကြီးမှာတဲ့လူပြည်မှာပဲဖြစ်ဖြစ်နတ်ပြည်မှာပဲဘယ်မှာပဲဖြစ်ဖြစ်နေတဲ့မြတ်တို့ဝယ်ယရနာတွေရှိတယ်တဲ့အဲ့ဒီယရနာတွေတဲ့မှာမြတ်နိုးဘွယ်အကောင်းဆုံးနှစ်သက်ဘွယ်အကောင်းဆုံးယရဏဟာဖရာယရဏဖြစ်ပါလေ။ဒါသစ္စာစကားပဲလေ။မှားစရာအကြောင်းမရှိဘူး။ဘယ်ယရဏတွေမှမြတ်စွာဘုရားတော့တတ်ဖို့မရှိဘူး။လောကယရဏတွေနှစ်သက်မြတ်နိုးဘွယ်တွေကြည့်လိုက်မယ်ဆိုရင်ဒီရန်ကိန်စီဝိတံဣရဝဟူရဝသက်ခေတုဝလူပြည်တွေမကဘူးနတ်ပြည်ပါ
ဖရာယရဏဟာမြတ်ဆုံးပဲဣရန်ဘိဗုဒ္ဓရတနာပဏိတံဒါဟာမြတ်စွာဘုရားရဲ့ဂုံကျေးဇူးတွေကမတမ္မပုံမြတ်တဲ့ယရဏဖြစ်တယ်ထိမှန်ကန်သောစကားကိုဆိုရတော့ကြောင့်သူထိတေဟောတုတ္တဗရာတရဝရိချမ်းသာပါစေဆိုအဲ့ဒါသစ္စာဆိုတာပဲလေအကုန်လုံးသစ္စာဆို သစ္စာဆိုပြီးတော့အနေရိကာွယ်တယ်ဆိုတာဒီယရဏတုတ်ဟာထင်ရှားတယ်နောက်တစ်ခါဝဋ္ဌတုတ်ကြည့်အောင်မလားဝဋ္ဌတုတ်မှာဆိုရင်တရိษံလေးတကောင်ရဲ့သစ္စာထိုတရိษံလေးကလည်းပါရမီရှင်ကျင်ပြီးတော့တရိษံကလုတ်တက်သလားလို့မိကောင်မိကြလိမ့်မယ်တမန်တရိษံမဟုတ်ဘူး ဘဝကအရင်ချင်းနဲ့ထုံပါလာတဲ့တိရစ္ဆာန်ဒါကတော့ရှိနိုင်တယ်လူတော်လူချင်းမှမတူတာလေသူကအတိညာကအလေးအကျင့်ရပြီးတော့ပါလာတယ်ဖခင်အလောင်းဖြစ်နေတာဟုတ်အဲ့ဒါကြောင့်မလုံးနိုင်တော့ဘူးတမန်ပုဂ္ဂိုလ်ဆိုရင်တော့မလုံးဘူးအဲ့ဒီဝိဒ္ဒသုံးပါးကြည့်လိုက်မှဆိုရင်လေသစ္စာနဲ့ပဲသူသစ္စာဆိုတာရိုးရိုးလေးပဲလေ တော်မီကြီးလောင်းလာတဲ့အခါသူကပြောလိုက်တော့တန်တိပက္ခတန်တိပါဒတန်တိပက္ခအပတ္တနာတန်တိပါဒအဝိသနာပါဒပိတ္တသေခန္တာသူပြောတဲ့စကားသုံးခေါင်းနဲ့ပဲဟောသူကသူသစ္စာဆို တန်တိပက္ခသူကပေါ့ဆာလေးဆိုတော့သူ့မှာအတောင်လေးတွေတော့ရှိတယ်ဒါပေမဲ့မပြတ်နိုင်ဘူးဒါသူပြောတဲ့သစ္စာကျွန်ုပ်မှာအတောင်တော့ရှိတယ်မပြတ်နိုင်ဘူးကျွန်ုပ်မှာခြေတော့ရှိတယ်လမ်းလျှောက်နိုင်ဘူးထွက်ပြီးမပြေးနိုင်ဘူးမာတာပိတာစနိခန္ဓာအာကိုရမယ်အမိဖေးတွေကလည်းပဲထွက်ပြေးသွားကြပြီသူနားမှမရှိတော့ဘူး ဒီသုံးခေါင်းဟာသူသစ္စာစကားပဲเนาะအဲ့တော့လူတွေကတော့ဝဋ်တုတ်ရွတ်တယ်ဆိုတာအဲ့တိုင်ရွတ်လို့ကတော့သစ္စာဖြစ်မှာမဟုတ်ဘူးဘာလို့လဲဆိုတော့ကိုယ်အတောင်မှမရှိပဲနဲ့ငါမှအတောင်ရှိတယ်လို့ပြောလို့မရဘူးလေအဲ့တော့လူတွေကသစ္စာဆိုကြရင်တော့ဒီဝဋ်တုတ်ဖျားဟောထားတာမှန်ပါတယ်ဒီမှန်သောစကားကိုဆိုကြကြအောင်ပြီးပြရတယ်ကဲပါစေဒီလိုပဲဆိုမှဖြစ်မှာ အဲ့လိုမဟုတ်ဘူးနဲ့ဝဋ်တုတ်သွားရွတ်ပြီးတော့တဏိပက္ခအပ္ပတနာငါမအတောင်ရှိတယ်မပြန်နိုင်ဘူးဆိုရင်သစ္စာမဖြစ်ပဲနဲ့ဘူးတာဖြစ်သွားလိမ့်မယ်အဲ့ဒါကြတော့သစ္စာဆိုအမှန်ပြောရမှာလေတော့သူပြောလိုက်တဲ့သစ္စာကြောင့်စာတဝေထပဋိကမမိဟာသူစီမလာပါစေနဲ့နောက်ဆုံးသွားပါတော်မိကြီးဟာသူစီမလောင်ပါစေနဲ့ အဲ့တော့သစ္စာစကားနဲ့သူအနေနဲ့ဒါကြောင့်မို့လို့သစ္စာဆိုတာမှတ်မှဆွမ်းတယ်ရှင်ဂုလိမာလာသစ္စာဆိုတာလည်းကြည့်အောင်ရှင်ဂုလိမာလာလည်းသစ္စာဆိုတာပဲအဲ့သူသစ္စာစကားနဲ့သူတွေချမ်းသာရတယ်အဲ့ကြောင့်မို့သစ္စာရဲ့ဆွမ်းအားဆိုတာရှိတယ်ကိုမှန်အောင်ပဲပြောဖို့ပဲလိုတယ်ဆိုတာဒါကြောင့်မို့သူတော်ကောင်းတွေရဲ့ကျင့်စဉ်တွေမှာသစ္စောတိယအမှန်စကားကိုပြောဖို့အရေးကြီးပါတယ် ဆွမ်းအားရှိပါတယ်လို့ပြောတာဝစီသစ္စာနောက်တစ်ခုကတော့နိဗ္ဗာန်ရဖို့အတွက်လမ်းမှန်ဖြစ်တယ်မှန်ကန်သောအမြင်တမတိဋ္ဌိဟာလည်းပဲဒီနေရာမှာသစ္စာလို့ယူတယ်နောက်တစ်ခါမဂ်ရှင်ပါအကျင့်တရားလည်းနိဗ္ဗာန်ရောက်ကြောင်းတရားဖြစ်လို့ဒီနေရာမှာမှန်ကန်တဲ့အကျင့်ဆိုပြီးတော့အဲ့ဒါကိုလည်းထည့်ပြီးတော့ပြောထားတယ်အဲ့တော့လူဘဝဟာ အနည်းငယ်မို့အစစရကအောင်မြင်မှုဆိုလို့ရှိရင်ဒီသစ္စာတရားတွေရှိနေဖို့လိုအပ်တယ်ပေါ့ကိုပြောတဲ့စကားဟာသစ္စာရှိမှဝစီသစ္စာဖြစ်ပြီးတော့လုံးဝအမှန်တရားဖြစ်ဖို့လိုအပ်တယ်ဒါမြတ်စွာဘုရားလူလောကမှာဘုသာဝရဖုံးလွှမ်းနေတဲ့ဆိုတာကိုသွက်ခွိုက်ပြီးပြောထားတဲ့သဘောပဲเนาะ